လာတယ်ချစ်ဖို့ကောင်းတယ်ဆိုတဲ့စကားကိုအင်္ဂလိပ်လိုလေ့လာရအောင်နံပါတ်1 pretty လှပတော့ဒါကိုစမ်းသပ်အနေနဲ့လုပ်မယ်ဆိုရင် she looks pretty in her new dress သူမကအဝတ်အစားအသစ်နဲ့လှပနေတယ် Number 2 lovely ချစ်ဖို့ကောင်းတော့ what a lovely smile you have မြင်မှာချစ်ဖို့ကောင်းတဲ့အပြုံးရှိတယ် what a lovely smile you have မြင်မှာချစ်ဖို့ကောင်းတဲ့အပြုံးရှိတယ် Number 3 attractive ဆွဲဆောင်မှုရှိတော့ he is an attractive young man သူကဆွဲဆောင်မှုရှိတဲ့လူငယ်တစ်ဦးဖြစ်တယ် Number 4 gorgeous လှပလွန်းတော့ The sunset looks gorgeous this evening ဒီညနေခင်းကနေဝင်စည်းစာအရန်လှပလွန်းပါတယ် 5 cute ချစ်စရာကောင်းတော့ The baby is so cute ကလေးကအရင်ချစ်စရာကောင်းပါတယ်